မန္တလေးမြို့26လမ်း86လမ်းနဲ့89လမ်းကြားရှိဗရုံမာမင်္ဂလာခန်းမှာဝတန်ကီးသွားရုပ်ရှင်ပွဲတော်မှာဇလန်းတူရုပ်ရှင်ကားရီပြသခြင်းနဲ့အမှုပညာဆိုင်ရာဆွေးနွေးပွဲကိုဇန်နဝါရီလ22ရက်နေ့ကပြုလုပ်ခဲ့ပါတယ်။အခုပြသတာဟာလူငယ်တွေဖန်တီးထားတဲ့မတူညီတဲ့ပုံစံမတူညီတဲ့ရိုက်ကူးချက်တွေနဲ့ကြီးရှုနေကြဇလန်းတွေနဲ့ကွဲပြားခြားနားတဲ့ဇလန်းတူလေးတွေဖြစ်ပြီးကီးသွားရုပ်ရှင်ပွဲတော်အနေနဲ့ဒေသအစုံကပရိသတ်တွေကြီးရှုခန်းစားနိုင်အောင်လှည့်လည်ပြသနေတာဖြစ်ကြောင်းယခုနေ့အတွက်ပြသဖို့ရုပ်ရှင်ဇာတ်ကားပေါင်း20ရှိပြီး2017ခုနှစ်ကတည်းကစတင်ကဝတ်တန်ကီးသွားရုပ်ရှင်ပွဲတော်ကိုကျင်းပခဲ့တာဖြစ်ကမိသူမဆိုအခမဲ့လာရောက်ကြီးရှုနိုင်တယ်လို့မြန်မာဒိုကူမန်တရီဖလစ်မေကာတအုပ်ဖြစ်တဲ့ရှင်ဒေဝီကပြောပါရစေ။ကျမတို့ရဲ့ဝန်တန်ရုပ်ရှင်ပွဲတော်ကဒါခီးသွားရုပ်ရှင်ပွဲတော်အနေနဲ့မန္တလေးမြို့မှာလာရောက်ကျင်းပတာပါ။ပုံမှန်နေလဲဆိုရင်တော့ရန်ကုန်မြို့မှာက2017ကနေ2016ခုနှစ်ဆိုတော့ကျမတို့ဝန်တန်ရုပ်ရှင်ပွဲတော်က6ကြိမ်နဲ့ကျင်းပပြီးပါ။မန္တလေးမြို့ဘက်ကတော့ဒါတတိယကျင်းပါ။အဓိကအကြီးအကျယ်ကတော့ Independent Filmmaker တွေဖန်တီးထားရဲပေါ့နော်။ Mainstream နဲ့မတူတဲ့ရုပ်ရှင်တွေကိုဖန်တီးတဲ့နေရာမှာဝန်တန်ရုပ်ရှင်ပွဲတော်ကသူတို့အဓိကပြဖို့နေရာဖြစ်ပေါ့နော်ရက်တီပြီးရုပ်ရှင်တွေကိုပြဖို့နေရာရှိလာပြီးရဲ့နောက်မှာရုပ်ရှင်တွေကိုတကယ်ကြည့်ရှုသူတွေစီကိုဖြောက်ဖို့လဲလိုအပ်လာတယ်လို့ဝန်ထမ်းရုပ်ရှင်ပွဲတော်ကတွင်းမိတယ်ပေါ့နော်အဲ့ဒီခါကျတော့ဒီမန္တလေးတို့မြို့ကြီးတွေမှာလိုက်ပြီးတော့ပြသမယ်ဆိုတဲ့အစီအစဉ်တစ်ပိုင်းကဖြစ်လာတော့ပါအခုတော့လာပြသတဲ့တကြောင်မို့လို့ဒီမန္တလေးမြို့မှာရှိရပေါ့နော်ဒီ short film နဲ့ documentary ကိုခံစားခြင်းတွေတွေအတွက်လဲအရောက်ခံစားနိုင်တဲ့အခွင့်အလမ်းကိုရရှိအောင်ဖြစ်ပါတယ်ဒီမှာပြသတဲ့ကားတွေကတော့ဝန်ထမ်းရုပ်ရှင်ပွဲတော်2016မှာရုပ်ရှင်ကားပေါင်း20ကျော်ပြသခဲ့တယ်။အခုမန္တလေးဘက်ကတော့အဲ့ဒီကားတွေကနေကား12ကားကိုရွေးချယ်ထားပါတယ်။ဟိုထူးထူးခြားခြားကားအနေနဲ့ကတော့မန္တလေးမြို့နယ်နဲ့ပတ်သက်တဲ့ကား2ကားပုံပေါ်ပါပါတယ်။တစ်ကားကတော့တမောင်းရီမောင်းလုံးကိုရိုက်ထားတဲ့ခုံဆိုတဲ့ဖတ်တဲ့ရုပ်ရှင်ကားဖြစ်တယ်။နောက်တစ်ကားကတော့မန္တလေးမြို့နယ်စာရေးဆရာနေဝင်းကြီးရဲ့ဝှစ်ချိုတဘုံမြစ်စိတ်ရဲ့တခြင်းဆိုတော့ short film ရဲ့ပြန်ပြီးဖန်တီးတာတဲ့တစ်ကားပါတာတော့ကျွန်တော်ဒီနေ့မန္တလေးမြို့အတွက်ကြားသားတဲ့ပြီးသွားရုပ်ရှင်အတွက်ဒီကြတာကားနှစ်ကားဖြစ်ပါတယ်ဇလန်ရီနဲ့ပတ်သက်ပြီးဒါရိုက်တာရီနဲ့ပရိသတ်တွေတူချင်းအမေးပြေခံတာတွေနဲ့ဆွေးနွေးနိုင်တယ်လို့မန္တလေးမှာနှစ်စဉ်ကျင်းပနိုင်မှုလဲစူးစမ်းနေရလို့မြန်မာဒိုကူမန်တရီဖလစ်မေကာရှင်ဒေဝီကပြောပါရယ်ရုပ်ရှင်ပွဲတော်မှာမန္တလေးမြို့နယ်ပတ်သက်တဲ့ရုပ်ရှင်ဇလန်တို့နှစ်ခုအပါအဝင်ဇလန်တို့ဆက်နက်ကားအခမဲ့ပြသခဲ့ပြီးမနက်ပိုင်းမှာတော့ Alive in Song ဇယား Enchanted Socket Ready to 5 Minute Bow Lover ဇလန်တွေကိုပြသခဲ့ကဒုတိယပိုင်းမှာတော့ Tomorrow, Gone, Doorstop, Music Lover, Across the River, Sugar and Spice Documentary နဲ့ Short Film ဇလန်တို့တွေပြသခဲ့တယ်လို့သိရပါတယ်။ရှင်စစ်မဟုတ်ပဲ။ကျွန်တော်မေအရန်တန်မှုထားတာ။နောက်ထပ်တန်မှုထားမယ်လို့ပါတော့။မတ်ချိုပဲဖြစ်စေချင်တယ်။ဇလန်တို့တစ်ခုကိုကြာချိန်အနည်းဆုံး9မိနစ်ကနေအများဆုံး23မိနစ်အတွင်းရှိပြီးဒါရိုက်တာတွေနဲ့ရုပ်ရှင်ပွဲတော်ကိုတက်ရောက်ကြည့်ရှုသူတွေကရုပ်ရှင်ဇလန်ရိုက်ကူးပုံဖော်ပုံလိုအပ်ချက်အားနည်းချက်အားသာချက်တွေကိုတအူးချင်းအမေးပြေခံတာနဲ့ဆွေးနွေးခဲ့ကြတယ်လို့လည်းသိရပါတယ်။ဝတ်တန်ခီးသွားရုပ်ရှင်ပွဲတော်ကိုမန္တလေးမြို့မှာ2012ခုနှစ်နဲ့2015ခုနှစ်တို့မှာပြသခဲ့ပြီးအခုအခါတတိယအကြိမ်မြောက်ပြသခြင်းဖြစ်ကအခုလအတွင်းတောင်ကြီးမြို့နဲ့မြစ်ကြီးနားမြို့တွေမှာလည်းတွားရောက်ပြသသွားမယ်လို့သိရပါတယ်။Thank you.